ကွေးပြားချမ်းသာခြင်းဒီအများကြီးတွေရမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိရဲ့အဲ့ဒါ Premier Coffee ပေါ့ Premier Coffee ရဲ့ပြည်ပြည့်စုံတဲ့အရာဒါကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရည်တည်နေတာပါဒို့ဒါနီဒို့မြန်မာပြည်မြန်မာတို့ရဲ့ Premier Coffee ဒီလောကပြတ်မလားပြတ်မဲ့အောင်မြင်တဲ့အတွက်ကျွန်တော်2018ခုနှစ်ကကျိုးရက်သတိပေးပါတယ်အချိန်ချင်းညှိနှိုင်းပါတယ်အဲဒီ RC Sinus ဆိုတာကိုပဲဖက်တွယ်ထားမလားအခုတည်းကပရီယိုဘလို့ကြိုလန်းထားမလဲပြီးတော့online ကိုဘယ်လိုကြိုလမ်းမလဲ channel တွေကိုဘယ်လိုကြိုလမ်းမလဲဒီ platform တွေအားလုံးက video လို့လာခေါ်နေတာဒီ RC စနစ်နဲ့ဖြတ်မှာမဟုတ်ဘူးအကုန်လုံးကဒါချော်ပြမှုပေါ့ content industry platform ကြီးပါပဲအဲ့တော့ကိုလောကသားတွေဒီ video ကြီးလုံးဝ RC စနစ်ကြီးအသက်ထွက်သွားမှအကုန်ကိုလောကသားတွေအကုန်ငတ်ကြမှာနောက်စနစ်တစ်ခုကိုတဲကျုပ်အကြီးရှာကြမလားအခုတည်းကလှုပ်ထားကြပါလို့ပြောပါတယ်တိုးတော်လဲအမျိုးအကြောင်းအမျိုးမျိုးကြောင့်အတွင်းချင်းမှာကိုညှိလို့မရခဲ့ပါဘူးခေါင်းမှခဲ့ကြပါတယ်အဲ့တော့ပြတ်သွားပါတယ်ဟုတ်ကြတဲ့အခါကျတော့တကယ်တမ်းဒီဒုက္ခရောက်တာကျွန်တော်အောက်ခြေလူရန်သားဖြစ်ပါတယ်ဒီအတွက်ကိုကျွန်တော်ပြန်လဲစူးစမ်းနေခြင်းဖြစ်ပါတယ်ဒါတကယ်ဖြတ်တဲ့သူတို့အပေါ်မှာမူတည်ပြီးတော့မှဖြတ်တဲ့လူတွေနဲ့ခြေနေပေါ်မှာပြိဿရဲ့အားပေးမှုပေါ်မှာမူတည်ပြီးတော့ဖြစ်ပါမယ်ဗီဒီယိုဈေးကွက်ကကြဆင်းလာခဲ့တာကြားပြီခင်ဗျကျွန်တော်ခုနကပြောဆိုလို့2010နောက်ပိုင်းမှာဆက်ပြီးတော့ဗီဒီယိုဈေးကွက်ကပြတ်ပါတယ်ပြတ်တော့အရင်တော့ကတော့ကျွန်တော်ပြောလို့မရဘူးပေါ့2010မှာတော့ဒါကတော့ဟိုပြည်သူကရွေးချယ်တဲ့အဆိုအလက်ထက်ဖြစ်လာတယ်2010နောက်ပိုင်းမှာလွတ်တော်အတွင်းမှာကျွန်တော်အကြိမ်ကြိမ်သွားပြောပါရတယ်။အဲ့ဒီတုန်းကတော့ကျွန်တော်ဗီဒီယိုဈေးကွက်က40ရာခိုင်နှုန်းပြတ်နေပါပြီ။အဲကျွန်တော်တို့ဒီဗီဒီယိုဥရေတွေနဲ့ပတ်သက်လို့ပြင်ပေးကြပါ။ပြင်ပေးကြပါသွားပြီးတောင်းဆိုတယ်။အကြိမ်မှာကျွန်တော်တွေ့ကြည့်တယ်အကြိမ်30လောက်ရှိမယ်ထင်ပါတယ်။ဟောတောင်းဆိုတယ်သူဆွေးနွေးတယ်ညှိနှိုင်းတယ်ပြင်ပေးမယ်ပြုပေးမယ်လုပ်မယ်တာပြောလာတာ။နောက်ဆုံးတကယ်ပြင်ပေးတဲ့အခါကျတော့ခုဗီဒီယိုဘုံဘုံလဲပြီးအသက်ထွက်သွားတယ်2018ခုနှစ်ကျမှပဲပြင်နိုင်ခဲ့တယ်။ပြင်နိုင်တယ်ဆိုတာတော့မှအများကြီးပြင်နိုင်တာမဟုတ်ဘူးခုနပြင်မှုပြတာပိုင်းဆိုင်ရာပဲပြင်နိုင်ခဲ့တယ်အခု license ရယူခြင်းတို့ဘာလို့ဆိုတဲ့ကိစ္စတွေလည်းသူတို့မပြင်နိုင်ခဲ့ပါဘူးဒါကတော့စပြတ်တာတော့2010နောက်ဘင်းကပြတ်တာပါပြတ်တဲ့အခါတော့အခုကတော့နှစ်ပေါင်းဖြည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 ်းပြတ်လိုက်တာအခုကတော့ဘုံဘုံကိုလဲသွားတဲ့သဘောပါ